အားလုံးပဲမင်္ဂလာပါရှင်ဒီနေ့exam နဲ့ပတ်သက်ပြီးတော့ပြောစရာလေးတစ်ခုပေါ်လာလို့ပါဘာလဲဆိုလို့ရှိရင်ရှိတွေပြောက်ကလာမိတာပေါ့နော်အော်နဲ့exam မှာအလုပ်လုပ်နေနေတဲ့ရှိတွေအရင်ကအများကြီးရှိပါတယ်အဲ့ဒါသုံးနေနေပေါ့နော် shortcut တစ်ခုခုကိုမှားနှိမ့်လိုက်မိရရှိတွေပြောက်သွားတယ်ပေါ့နော်ပြောက်သွားဆိုအခုလိုပုံစံတိုင်းပေါ့မဆိုရင်ရှိတက်တွေပေါ့နော်တက်လို့လည်းခေါ်တယ်ရှိလို့လည်းခေါ်တာပေါ့နော်အဲ့ဒီမှာတက်တစ်ခုချင်းရှိတစ်ခုချင်းဒီမှာအကြောင်းအရာအလုပ်တွေအများကြီးလုပ်ထားတာရှိတယ်ဒါပေမဲ့ဖွင့်လန်းစပေါ့နော်သုံးလန်းစရှိလေးတစ်ခုပဲပေါ်နေတော့တယ်ပေါ့နော်ဒါမှရှိနေမယ်မရှိတော့ဘူးပေါ်မနေတော့ဘူးတဲ့ငကိုယ်တော့ရှိတဲ့ပုံစံဒီလိုမျိုးပေါ့နော်အခုပြတဲ့ပုံစံမျိုးပေါ့အမှဆိုရင်ရှိတယ်အများကြီးရှိတယ်အဲ့လိုမျိုးရှိတယ်အများကြီးရှိနေရင်တန်းလန်းနဲ့မှာအလုပ်လုပ်နေရင်တန်းလန်းနဲ့တစ်ခုခုတစ်စုံတစ်ခုမှားနေပြီးတဲ့အခါမှာအခုပြထားသလိုမျိုးဒီမှာရှိမရှိတော့ဘူးပေါ့နော်ရှိနေအများကြီးမပေါ်နေတော့ဘူးအဲ့ဒါဆိုလို့ရှိရင်လည်းဘယ်လိုလုပ်ရမလဲဘယ်လိုပြန်ခေါ်ရမလဲပေါ့နော်တကယ်တော့သူက shortcut ကလေးနဲ့shortcut ကလေးနဲ့နှိမ့်ပြီးတော့ရှိကိုတွားလို့တော့ရတယ်ဒါပေမဲ့ဘယ်ရှိဘယ်နှခုရှိနေလဲဘယ်ရှိမှအလုပ်လုပ်ထားတာလဲဆိုတော့မမြင်ရတဲ့အခါကျတော့အလုပ်လုပ်အဆင်မပြေဘူးပေါ့နော်အခုဆိုဒီမှာရှိမရှိတော့ဒီညမှာပေါ်ရမယ်ရှိလေးတွေပေါ့နော်နောက်ကလေးမှာပေါ်နေရမယ်ရှိလေးတွေတက်ကလေးတွေကမရှိတော့ဘူးတဲ့မရှိတော့တဲ့အခါကျရင်ဘယ်လိုပြန်လုပ်မလဲအဲ့ဒီတော့ file ကိုသွားပါမယ် file ပေါ့နော် file menu လေးကိုသွားပါမယ်ပြီးလို့ရှိရင် options ဆိုတာလေးကိုချက်နှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင် excel options နဲ့ပတ်သက်တဲ့ dialog box ကြာလာပါပြီဟုတ်ကဲ့ဒီ option တွေတော့များသောအားဖြင့်ဝင်ပြီးတော့ပြင်ကြတာဘာလို့တိတ်မလုံးကြဘူးပေါ့နော်မရှိကိုတုံလဲခုမှနေမိလိုက်လို့ရှိရင်ပြန်မပေါ်လာမှာစိုးလို့ပါအဲ့လိုမျိုးတွေကြာမဝင်ပြီးကြာဘူးပေါ့နော်တကယ်တော့ဒီ option ထဲမှာပြင်စရာတွေအများကြီးပေါ့နော်လုပ်စရာတွေ tools တွေအများကြီးရှိပါတယ်ဟုတ်ပြီဒါဆိုရင်ခုနကပြောင်းနေတဲ့ရှိလေးတွေကိုပြန်ခေါ်ချင်တယ်ဆို exam options တဲ့ကိုဝင်မယ်ဝင်ပြီးသွားလို့ရှိရင် advanced ဆိုရဲထဲကိုတစ်ခါထပ်ပြီးတော့ဝင်လိုက်ပါမယ် advanced advanced တဲ့ကိုဝင်လိုက်ပါမယ်ဝင်ပြီးတဲ့အခါကျရင်ဒီဘက်မှာ scroll bar လေးရှိရရှင်ဒီဘားလေးကနေပြီးတော့နည်းနည်းချင်းစီဆွဲချသွားမယ်ဆွဲချသွားပြီးလို့ရှိရင်ဘယ်နေရာကိုရောက်တဲ့အထိဆွဲမလဲဆိုလို့ရှိရင် display option ဆိုတဲ့အထိကိုရောက်တဲ့အထိဆွဲမယ်ပေါ့နော်မှာအရှိကတော့ display options for this worksheet ဆိုတာလေးရှိပါတယ်ပေါ့နော်ဒီခေါင်းစဉ်တစ်ခုဒီခေါင်းစဉ်လေးရဲ့အောက်မှာပါလဲဆိုလို့ရှိရင် display option for this workbook เนาะ worksheet မဟုတ်ဘူး workbook ပေါ့နော်ဒီ workbook ရဲ့အောက်မှာပါလဲဆိုလို့ရှိရင် show sheet tab ဆိုတာလေးရှိရဲသူ့တစ်ချက်အခုဆိုလို့ရှိရင်ဒီမှာcheck box ပေါ့နော် check box လေးမှာကသူကအမှန်တစ်ကလေးကလွတ်နေဟုတ်ပြီဒါဆိုရင်သူ့အမှန်တစ်ကလေးတစ်ချက်နှိပ်ပြီးတော့ပြန်ချစ်လိုက်မယ်ပြန်ပေါ်ပေးမယ်ပေါ့နော်အဲ့တော့ show sheet tab ဆိုတာလေးချက်ကလေးလိုက်မယ်ဟုတ်ပြီနော်ခုနကပြောတာမှားသွားလို့ display options for this workbook เนาะအဲ့နေရာလေးချက်သွားလိုက်မယ်ပြီးသွားလို့ရှိရင်သူ့အောက်မှာရှိတဲ့ show sheet tab ကလေးကိုအမှန်ချက်ကလေးပေါ်အောင်လို့တစ်ချက်ချစ်ပေးလိုက်မယ်ပြီးရင်တော့ okay လေးတစ်ချက်နှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင်ခုနကပျောက်နေတဲ့ရှိလေးတွေပေါ့နော်ဒီနေရာမှာပျောက်နေတဲ့ရှိလေးပြန်ပေါ်လာပြီပေါ့နော်ဟုတ်ပါပြီအဲ့တော့တကယ်တော့ကိုဖြောက်ထားခြင်းနဲ့ဆိုလို့ရှိရင်လည်းစောစောအတိုင်းပဲပေါ့နော် file ကြီးကနေပြီးတော့ options တွေကိုသွားမယ်အဆင့်ဆင့်လေးပေါ့နော်ပြန်သွားမယ်ပြီးသွားလို့ရှိရင် advanced တွေကိုသွားမယ်ဟုတ်ပြီဒီ scroll bar လေးကိုဆက်ချလာလိုက်မယ်ဒီမှာ display options for this workbook အဲ့ညမှာဒီပေါ့နော် show sheet tab ဆိုတဲ့ဟာလေးကိုအမှန်ချက်ကလေးဖြုတ်လိုက်ပြီး okay လေးနှိပ်လိုက်ဒါဆိုလို့ရှိရင်ဒီရှိပေါ်နေတဲ့ရှိကြီးကပျောက်သွားမှာပေါ့နော်အခုကတော့ပျောက်နေတဲ့ရှိလေးကိုပြန်ဖော်ထားတာပါအားလုံးအဆင်ပြေကြပါစေ